အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုမှာတော့နှာခမ်းမွေးတစ်တိုင်းနဲ့ကိုလူကျော်လုပ်နေတဲ့ Mustache Mark အကြောင်းပြောပြပေးသွားမှာပါဗီဒီယိုလေးမစခင်မှာဒီဗီဒီယိုက Invincible Series Season 3ရဲ့ spoiler တွေပါရှေ့တောင်းသတိပေးခြင်းပါတယ်တင်ရ game မစရင်လည်းစက်ကြည့်ပေါ့ဒီလိုဗီဒီယိုမျိုးလေးလည်းဆက်တင်ဖို့ရှိတာမို့လို့ channel လေးကို subscribe လုပ်ပြီးအားပေးသွားကြပါအောင်လို့ Mustache Mark ကတော့ Invincible War မှာတခြား Invincible အမျိုးအစားပေါင်းများစွာနဲ့အတူပါဝင်ရှင်တိုက်ခဲ့တဲ့လူတစ်ယောက်ပါသူ့ရဲ့ပုံမှန်သွင်မြင်ကတော့မျက်နှာမှာထင်ရှားတဲ့နှုတ်ခမ်းမွေးတစ်စုံရှိပါတယ်ပြောရရင်ဒီပုံစံကတယောက်ကိုတောင်အမှတ်ရမိစေသလားလို့ဒီနှုတ်ခမ်းမွေးက Viltrumite တို့ရဲ့အမှတ်အသားတစ်ခုဆိုလည်းမမှားပါဘူး series မှာမြင်ခဲ့သမျှ Viltrumite တိုင်းကနှုတ်ခမ်းမွေးထားရှိကြပါတယ်ဒါပေမဲ့ကျွန်တော်တို့မူရင်းကပါ Mark ကတော့နှုတ်ခမ်းမွေးထားရှိဖို့ပြောခဲ့ပေမဲ့ညှင်းဆန်ခဲ့ပါတယ်ဖန်ဖန်လေးပြောပြပါမယ် Viltrum ဆိုတာအင်္ဂလိပ်စကားလုံး Viltrum ကိုအခြေခံတာဖြစ်ပြီးတော့အဓိပ္ပာယ်ကနှာခေါင်းနဲ့နှာခမ်းကြားကနှာခမ်းမွေးပေါက်တဲ့နေရာလေးကိုပြောတာဖြစ်ပါတယ်သူ့ရဲ့ဝတ်စုံကတော့ကျွန်တော်တို့မူလ Invincible ဝတ်စုံနဲ့ Viltrumite တို့ရဲ့ဝတ်စုံအယောင်နဲ့ပေါင်းထားတာဖြစ်ပါတယ်ကာတွန်းထဲမှာတော့ဝတ်စုံနည်းနည်းပြုပြင်ပေးခဲ့ပါတယ်ကျွန်တော်ကတော့ comic ထဲက design ကိုပို့ပြီးကြိုက်ပါတယ် Mustache Mark ရဲ့ origin ကတော့ရှင်းရှင်းလင်းလင်းမသိရပေမဲ့သူ့ရဲ့ timeline မှာသူကအဓိကကဘာက Mark လို့ကဘာပေါ်မှာကြီးပြင်းခဲ့တာမဟုတ်ဘဲနဲ့ Viltrum Empire မှာကြီးပြင်းခဲ့တာလို့ယူဆလို့ရပါတယ်အဲ့ဒါပြီး Armstrong Levy နဲ့တွေ့ပြီးတော့ Armstrong Levy ရဲ့တင်သွင်းမှုကိုခံခဲ့ရပါတယ် Invincible War မှာလည်း Mustache Mark ကထူးထူးခြားခြားတခြား Invincible တွေလိုကဘာမှာမနေဘဲနဲ့အာဂါသာတွေကိုပြန်ထွက်သွားခဲ့ပါတယ်အဲ့အချိန်မှာပဲ Ted Jacket လို့ခေါ်တဲ့ hero တစ်ကောင်နဲ့တွေ့ဆုံပြီး buy one ဆွဲခဲ့ကြပါတယ် Ted Jacket ဆိုတဲ့ hero ကလည်းသူ့မှာကိုယ်ပိုင် comic တစ်ခုရှိပါတယ်အဲ့အကြောင်းကိုလည်းဗီဒီယိုတစ်ပုဒ်လုပ်ပြီးတင်သွားပေးပါအောင်မယ်တိုက်ပွဲပြီးမှာ Mustache Mark ကရစရာမရှိအောင်စုပ်ပြတ်တက်ပြီးတော့ရှုံးခဲ့ပါတယ် comic ထဲမှာတော့ panel တစ်ခုစာလောက်ပဲပါခဲ့ပြီး screen time တိတ်မရခဲ့ပါဘူးကျွန်တော်ကတော့ Mustache Mark ကို overall rating 7 out of 10ပေးပါတယ်သူကကျွန်တော်ရဲ့အကြိုက်ဆုံး Invincible တွေကတကောင်လို့လည်းပြောလို့ရပါတယ်ကဲဒါကတော့ Mustache Mark အကြောင်းပါနောက်ထပ်ဘယ် Mark variants အကြောင်းတွေကိုသိချင်သေးလဲ comment မှာရေးသွားပေးနိုင်ပါတယ်ဗီဒီယိုလေးကိုကြိုက်နေတတ်ခဲ့ရင်တော့ like နဲ့ subscribe လေးလုပ်ပေးသွားပါနောက်ဗီဒီယိုမှာပြန်တွေ့ကြမယ် peace